ကောင်းပြီးတော့မလှတော့ဘူးပြင်းပြင်းနဲ့တော်ရင်တနေရာမှာလူငယ်တယောက်တိရွတ်တူကိုတဲကြီးမဲကြီးလိုက်ရှာနေပါတယ်။ဟုတ်လားအဲ့တော့အနိုင်။အရွယ်ရောက်ဖို့ကြီးရ။ပြမပင်ရဲ့အရွက်တစ်မျိုးကပဲသူ့အတွက်အသုံးဝင်ပြီးပိုးပေါက်နဲ့အနာစာမရှိတဲ့အရွက်တူကိုလည်း GU design နဲ့ရွေးချယ်ရပါတယ်။မွေးရပါသွေးပြူကင်ဆာယောဂအခန်းရှိတာကြောင့်လက်နက်ကင်တော်လန်ရဲ့မပါဝင်နိုင်ပေမဲ့သူ့တက်ကြွတဲ့အမှုပညာနဲ့တော်လန်ရဲ့အတွက်တစ်ဖက်တစ်လမ်းကနေရမုံငွေရှာဖို့တေရွတ်တွေကိုကိုញံဖြစ်ရှာဖွေနေတာပါသူရဲ့အမှုပညာကတော့တေရွတ်ပေါ်မှာပုံလူရေးဆွဲတာဖြစ်ပါတယ်တေရွတ်ပေါ်မှာပုံပုံဆွဲနိုင်ဖို့လိုရတဲ့အဆင့်တွေကများပါတယ်ရလာတဲ့တေရွတ်အဆင့်တွေကိုတန့်ရှင်းအောင်ရေးဆေးပြီးရင်ခြောက်သွားအောင်တစ်ရှူနဲ့တို့ရပါတယ်ပြီးရင်တော့မိဘူးတိုက်ဆာရဲကြားထဲညက်ပြီးလေးလံတဲ့အရာတွေနဲ့တပတ်လောက်ဖိထားပြီးတော့မှစတင်ပြီးပုံဆွဲလို့ရတာပါဒါကလည်းသူ့အတွက်သိပ်ပြီးလွယ်ကူနေတာမျိုးတော့မဟုတ်ပါဘူးဘာလို့လဲဆိုတော့ဆာရွက်ပေါ်မှာဆိုရင်ဆွဲကျင်တဲ့ပုံချမ်းကိုစကက်ကောက်ပြီးစိတ်တိုင်းမကြရင်ပြန်ဖြက်လို့ရပါမယ်။သူ့ရဲ့ခြောက်ပေါ်မှာတော့ပြန်ဖြက်လို့မလွယ်ကူတာကြောင့်ပါ။ဆဇူနဲ့များသောတိဆောက်ထားပြီးတိုင်းပြည်ဗနာငွေတွေကိုစိတ်ကြိုက်သုံးခွင့်ရနေတဲ့အာနာသိန်းစစ်တပ်ကိုနီလန်ပေါင်းစုံနဲ့တော်လှန်နေကြတဲ့မြန်မာပြည်သူတွေထဲမှာအသက်39နှစ်အရွယ်ကိုမင်းသက်ထက်အောင်လည်းပါဝင်နေတာဖြစ်ပါတယ်။စစ်စင်မှုဘူရာဘောဦးဆောင်ပြီးစစ်ကြောင်းမှုအဖြစ်ဗိုလ်စောဝင်းမြစ်တာဝန်ယူထားတဲ့ Cobra Colon 2 Benon စစ်ကြောင်းမှာထောက်ပို့တပ်သားအဖြစ်တာဝန်ထမ်းဆောင်နေတဲ့ကိုမင်းသက်ထောင်ကတရက်ပေါ်မှာပုံလူရေးဆွဲဖို့ဖန်တီးပြပုံကိုကုလို့ပြောပြပါတယ်။သူအဓိကသူတို့တွေကို supporting ပေးခြင်းတဲ့စိတ်နဲ့ပဲ DLDF ကိုဖန်တီးပြသွားတာ။တခြားဘာမှ idea မရှိဘူး။ဟိုဖန်တီးတော့လည်းလူတွေမှာကသူတို့ကိုသူတို့ချစ်တဲ့စိတ်ရှိတယ်လေ။အဲငါကပကြီဆွဲတက်တယ်၊ကျောင်းဆိုရည်စည်းဆွဲတက်တယ်၊စီစည်းဆွဲတက်တယ်၊ acrylic ဆွဲတက်တယ်ဝါတာကလာဆွဲတက်တယ်နောက်ဒီပတ်စတယ်လေးတွေဆွဲတက်တယ်တင်းတဲ့ကနုတ်တွေအစားတင်းနဲ့လိုက်တက်ပြီးတော့မှအာဒီဆာရောက်မှဆွဲလို့ရရတာလဲကျွန်တော်ဒီရဲ့တိရွက်လေးတွေဘာကြောင့်ဆွဲကျင်ဆိုတာတိရွက်ဆိုတာကအရန်လဲလူတွေရဲ့မျက်စိတွေမှာမြင်ရတယ်ဗျာပြီးတော့လူတွေမှာကအဲ့လိုမျိုးတစ်ပင်တွေကိုချစ်တဲ့ဆေးရလဲရှိနေပြီးသားအဲ့ရဲ့တိရွက်မှာကျွန်တော်ဒီလိုလေးလှုပ်လိုက်မယ်ဆိုရင်လူတွေသဘောကျမှာပဲဆိုတဲ့စိတ်နဲ့ကျွန်တော်လဲဖန်တီးမှုတစ်ခုတိုးတာဖြစ်တယ်ပြီးတော့ကျွန်တော်ရဲ့ရတဲ့အကျုံမြတ်ကိုလည်းပဲကျွန်တော်တို့စစ်တောင်းနဲ့ support ပေးနိုင်မယ်ဆိုတဲ့စိတ်နဲ့ဒီ LF ကိုဖန်တီးလိုက်တာအဲပထမဆုံးနံပါတ်1အတ္တကတော့ကျွန်တော်ရဲ့အတ္တကတော့ကျွန်တော်ကကျွန်တော်ရဲ့ app ကိုကျွန်တော်အဆင့်မြင့်လိုက်တာနံပါတ်1ဆင့်မြင့်လိုက်တာတဆင့်မြင့်လိုက်တယ်ရတဲ့အချိုးမြက်ကိုကျွန်တော်စစ်တောင်းလေးကိုထုတ်မယ်ပေါ့အဲ့လိုမျိုးနဲ့ပဲဒီ LF ကိုစတင်ဖန်တီးပြသွားတာဒီအမှုပညာကိုဖန်တီးခဲ့တဲ့လအနေငယ်အတွင်းမှာယာနဲ့ချီတဲ့ပုံလူတွေကိုသူရေးဆွဲခဲ့ပြီးဖြစ်ပါတယ်ကိုချစ်ခင်လေးစားရတဲ့သူဒါမှမဟုတ်မိတ်ဆွေတငယ်ချင်းတွေရဲ့ပုံတူကိုလက်ဆောင်ပေးခြင်းနဲ့ဆိုရင်တယောက်ပုံကိုမြန်မာငွေကျပ် 8,000 နှစ်ယောက်ပုံဆိုရင်ငွေကျပ် 1,000 ခွဲနဲ့လက်ခံရေးဆွဲပေးနေတာဖြစ်ပါတယ်။ရလာတဲ့ငွေကြေးတွေကိုတော့စစ်ကြောင်းရမငွေအတွက်သုံးဆွဲတယ်လို့သူကပြောပါတယ်။ကိုမင်းသက်ထောင်ဟာဆက်နာမသိငင်အထီတော့လူသက်15နှစ်ရှိတဲ့ကျောင်းဆရာတယောက်ဖြစ်ခဲ့ပါတယ်။ကျောင်းဆရာဆိုပေမဲ့အစိုးရဝန်ထမ်းတယောက်တော့မဟုတ်ပါဘူး။နေပြည်တော်မန္တလေးမုံတနင်္သာရီနဲ့ကင်ပီနယ်ကပရဟိတကျောင်းတွေနဲ့ပုဂ္ဂလိကကျောင်းတွေမှာအင်္ဂလိပ်စာနဲ့ဒါရုဗေဒပဒယက်သင်ပေးခဲ့တဲ့ကျောင်းဆရာတယောက်ဖြစ်ပါတယ်။ရန်ကုန်မြို့မှာအင်္ဂလိပ်စာမဟာရန်နဲ့ကျောင်းပြီးခဲ့တဲ့သူကကင်ပီနယ်လိုင်းပွဲမြို့ကရွှေခွန်းဆိုတဲ့ရွာမှာကိုပိုင်ထက်တန်းကျောင်းတစ်ကျောင်းကိုတည်ထောင်ဖွင့်လှစ်ပြီးကလေးတွေကိုစာသင်နေချိန်မှာ2021ဆရာနာသိမ်းမှုပေါ်ပေါက်ခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်သူ့ရဲ့စာသင်ကျောင်းကိုပိတ်လိုက်ရပြီးဖန်မျိုးကဆရာနာရှင်ဆက်ကျင်ဆန္ဒပြပွဲတွေမှာပါဝင်ခဲ့ပါတယ်။လက်နက်မဲ့ဆန္ဒပြသူတွေကိုစစ်တပ်ရဲ့အကြမ်းဖက်ပစ်ခတ်တပ်ဖြတ်မှုတွေကြောင့်လူငယ်တချို့နဲ့အတူဖောက်ခွဲရေးတင်တန်းတက်ပြီးစစ်ကောင်စီကိုပြစ်မှတ်ထားတိုက်ခိုက်မှုတွေလုပ်ချိန်မှာသူ့ရဲ့လုပ်ဖို့ကင်ဘက်၄ယောက်ဖမ်းဆီးခံခဲ့ရပါတယ်။အဲ့ဒီနောက်ဖန်မျိုးကနေရုတ်ဖြတ်ပြီးကင်မျိုးသားစီယုံကင်နူထင်းချုံနယ်မြေတဲကိုရောက်ရှိခဲ့တာပါ။စစ်ကောင်စီကသူ့ရဲ့ကိုပိုင်ထက်တန်းကျောင်းကိုချိတ်ပစ်လိုက်သလိုသူကလည်းပုံမှန်ကိုကူနဲ့အမှုဖွင့်ထားတဲ့အကြောင်းနောက်မှပြန်သိရတယ်လို့ကိုမင်းသက်ထောင်ကပြောပြပါဗျ။စစ်ကောင်စီကိုတော်လှန်ဖို့အခြေခံစစ်ပညာသင်တန်းကိုတက်ရောက်ပြီးစီးခဲ့ပေမဲ့လူကီမီးယားလို့ခေါ်တဲ့သွေးပြူကင်ဆာယောဂအခန်းရှိတာကြောင့်တနက်ကင်ဖို့ထက်သူတက်တဲ့အမှုပညာနဲ့တော်လှန်ရေးဆက်လုပ်ဖို့လမ်းကိုပဲရွေးချယ်ခဲ့ရတယ်လို့ဆိုပါဗျ။ပုံဆွဲရမှာကိုဖန်နီးချင်တာကိုပဲစိတ်တိုင်းကြပုံဖော်လေးရှိတဲ့ကိုမင်းသက်ထောင်အတွက်တော့သူများဆွဲခိုင်းတဲ့ပုံတွေကိုဆွဲရတာသူ့အတွက်ဖိအားဖြစ်စေတယ်လို့ပြောပါရတယ်။ဒါပေမဲ့သူ့ရဲ့အမှုပညာမာနထက်တော်လိုင်းအတွက်ရမုံငွေရဖို့ကပိုအရေးကြီးတယ်လို့ကိုမင်းသက်ထောင်ကပြောပြပါရတယ်။ပုံတွေဆွဲတဲ့အခါကျွန်တော်တို့ pressure မဖြစ်ဘူး။
ကျော်တက်ပရက်ဆာဖြစ်တာကကျွန်တော်မလုံချင်တဲ့ပုံတွေကိုကျွန်တော်မလုံချင်ရယ်ပေါ့နော်ကျွန်တော်မလုံချင်တဲ့ပုံတွေကိုကျွန်တော်ဆွဲရတဲ့ခါကျရင်တော့ကျော်ပရက်ဆာဖြစ်တယ်ကျွန်တော်မဆွဲပြီးချင်းအဲ့လိုဒါပေမဲ့ဒီ lead up ကိုကျတော့အဲ့ဒီရေကျွန်တော်ဖြစ်နေတဲ့မာနကိုကျွန်တော်လုံးဝ zero လောက်ချလိုက်တာအဲငါပုံတွေမဆွဲချင်ဘူးသူများပုံတွေမဆွဲချင်ဘူးငါဘာသာငါလုံချင်တာလုံမယ်ဆိုတဲ့စိတ်ကိုကျွန်တော် zero ဆွဲချလိုက်ပြီးတော့ငါတစ်ဆင့်မြင့်မယ်ငါရဲ့အကူက lead ဒီတည့်ရပေါ်တင်မယ်ပြီးလို့ဆိုရင်ငါရဲ့စစ်ကြောင်းကထောက်ပတ်မယ်ဒီအရာနဲ့ထောက်ပတ်မယ်ဆိုတော့စိတ်ကိုတွင်ပြီးတော့ဒီ lead ကိုဖန်တီးလိုက်တာပုဂ္ဂိုလ်နဲ့ပြောမယ်ဆိုရင်တော့ပုံတရားကြောက်တဲ့ကို pressure မဖြစ်စေဘူးသူများခိုင်းတာကျွန်တော်ရဲ့ကျွန်တော်စိတ်တင်ကြမလို့ရတာကကျွန်တော် pressure ဖြစ်စေပြီးတော့ PR ဖြစ်စေတယ်ကြာအဲ့ဒီတစ်ခုပဲကြာပြီးတော့တော်ရီကတ်တဲ့ဒီကောင်ကတူလို့မရပုံတွေကိုတည့်ရပေါ်မှာမဆွဲခင်ကတော့ comment တက်ထအောင်ဟာပန်းမွေအနေနဲ့လူပုံဖန်နီးတဲ့ပညာကိုအရင်လုတ်ခဲ့တာပါအဲ့ဒီပညာရက်ကိုတော့အမေရိကန်နိုင်ငံမှာသူကျောင်းသွားတက်ချိန်ကလေးလာသင်ယူခဲ့တာလို့ဆိုပါရယ်ကိုရိုင်းတတ်မကင်နိုင်ပေမဲ့လက်နက်ကင်တော်လန်ရေးကိုတော့ကိုမင်းသက်ထောင်ကအပြည့်အဝယုံကြည်နေပါတယ်ကျွန်တော်ကအဲ့ဒီနိုင်ငံမှာနေခဲ့ရတယ်ဗျာနေခဲ့ရတယ်နေခဲ့ရကြတော့ကျွန်တော်ဒီနိုင်ငံမှာရှိတဲ့လူတွေကိုလည်းပဲအဲ့လိုမျိုးအရာတွေပေးစီချင်တော့ကျွန်တော်ကကြောင်းထောင်လာဗျကြောင်းတဲ့အခါမှာဒီလိုမျိုးအာနာတိန်မှုကဖြစ်သွားတယ်ဖြစ်သွားတဲ့အခါကျဒါကျွန်တော်တို့တွေကစတင်ပြီးတော့ညစ်တာကိုစခံရတဲ့အချိန်ဗျအဲ့ဒီအချိန်မှာကျွန်တော်ကစတင်လို့ညစ်တဲ့အခါကျတော့ဒါမလွတ်လပ်တော့ဘူးဆိုတဲ့အရာပေါ့ကျွန်တော်တောင်းခံမှုတောင်းဝန်ယူမှုနဲ့အတူမလွတ်လပ်တော့ဘူးဆိုတဲ့အရာကိုစတင်တဲ့အချိန်မှာကျွန်တော်ကတိလိုက်ရတယ်ဒါကိုကျွန်တော်တို့ပြန်တောင်းရမယ်ကျွန်တော်တို့ဒီကအခွင့်အရေးကိုယူလိုက်တဲ့အတွက်ကြောင့်နိုင်ငံသားတယောက်အနေနဲ့ကျွန်တော်ကပြန်တောင်းရမယ်ပြန်တောင်းရမယ့်အတွက်ကြောင့်ကျွန်တော်တို့တွေကတောင်းမှုအတွက်ဒီရဲ့လုပ်ငန်းစဉ်ကြီးကိုစပြီးတော့လုပ်ဖို့တောင်းတော့အာဒီလိုဆန္ဒတွေပါပြရတယ်ပေါ့ဆန္ဒပါပြရတယ်ပြပြီးတော့မှကျွန်တော်တို့ဒီဆန္ဒပြောင်းနေမရဘူးကျွန်တော်တို့ရဲ့ခေါင်းတွေကိုပြစ်ခတ်ခြင်းခံရတယ်ကျွန်တော်ရဲ့နှလုံးသားတွေကိုဖဲ့ချိုခြင်းခံရတဲ့နောက်မှာကျွန်တော်တွေကဆန္ဒပြောင်းနေမရတဲ့အတွက်ကြောင့်ကျွန်တော်လက်နက်ကင်တယ်လက်နက်ကင်တယ်လက်နက်ကင်ပြီးတော့ဆက်တိုက်နေရတယ်ပေါ့အဓိကကျွန်တော်တို့ရဲ့ရသွားပြီးလိုက်ရတဲ့ပြီးလိုက်ရတဲ့ဒီမိုဒီမိုကရေစီပေါ့နော်ဒီမိုကရေစီဆိုတဲ့အနှစ်သာရကိုပေးရတဲ့အချိန်မှာကျွန်တော်ပြန်တောင်းလို့မရဘူး။ဒီအတွက်ကြောင့်တိုက်ယူမယ်ရမယ်အချိန်တွေတောင်ကျွန်တော်ဒီမှာပဲရှိနေရတာပေါ့။ဒီတိကလှတယ်။အော်မလေးချ။မရဘူး။